ပါလို့လိုက်စားခဲ့တယ်တောက်လျှောက်လိုက်စားတယ်နင့်လက်ဆယ်လဲကြလဲကြရောကျွန်တော်ကံပီရာပဲကပါမှမတူတဲ့ဘူးဆရာကြီးကကျွန်တော်ဆရာတော်ဘွယ်တူဆိုရင်ကျွန်တော်တူတယ်တက်တက်လှုပ်ရှားဆိုရင်စားတယ်မီးလို့ဆိုလို့ပဲဖခင်မှာဒိဋ္ဌံလို့စားအဲ့လိုပဲလို့ကပါမှမထူကြဘူးအဲ့ဒါလဲအဟိုအောင်မီးလို့လုံးနေတာပဲကံပီရာကိုဝါကနာပါတယ်တနည်းမှာကံကြိုးမုံမောင်ကြပြီမော့စကိုရောက်သွားတယ် ကျွန်တော်အာဂုတုနဲ့ကျွန်တော်ရောက်သွားတာဘာမှလုပ်ရတယ်မရှိတော့ဘူးကျွန်တော်ထိုင်းနေတဲ့နေရာကျယ်လေးတစ်လုံးပဲကျွန်တော်မြိုင်ကျယ်လေးအဲ့ဒီကျယ်လေးကကြာလာပြီကျယ်လေးကြည်ပြီးစဉ်းစားတာတကယ်မဟုတ်ပါဘူးငါကံပီရလုံလာတာနှင်းလက်စဲအချက်လန်းစရာလိုက်လာတာဘာမှလည်းမဖြစ်ပါလားဘာများလုံလုံလဲစဉ်းစားလို့မှစဉ်းစားချင်ရသွားတာ အတန်ကြားတာလားရင်ထဲကပေါ်တာလားအာယုံလားကျွန်တော်မပြောနိုင်ပါဘူးမင်းလို့တာမှားနေတယ်ကျွန်တော်သဘောပေါက်ဘူးအင်္ဂလန်မှာပဲလိုက်လိုက်အမေရိကန်မှာပဲလိုက်လိုက်ဥရောပတစ်ဆိုင်လုံးမှာလိုက်လိုက်ဂမ်ဘီရာပညာကိုလိုက်ဆိုင်လမ်းနဲ့တွေ့ရှိတယ်တွေ့တော့လမ်းကတကယ်ပလားတဲ့ကိုလမ်းကိုထူးရှောက်အောင်ဘယ်သူကူညီမှမလို့တကူကဟာမေးတဲ့ရတိလံပေါ့မြောက်ပြီးသားလူကအိမ်မက်ပေးမယ်စီယုံပြီးဖြားယောင်ပ
ဲ့လိုဆိုရင်ငါတို့ဗမာမာရောလို့ပြန်စင်းတာတော့ဗမာမာလည်းဖြစ်တယ်ကျွန်တော်အထက်လမ်းပြရဲ့ဘုရားရှိခိုးမှာယတိ800ဆရာပေါင်းဩယတိလမ်းတွေဆရာလမ်းတွေအခုရှိတယ်မသိတော့ယတိလို့လှုပ်ကြည့်လိုက်ယတိလုံမှန်းလည်းမသိဆရာလှုပ်ကြည့်လိုက်ဆရာလုံမှန်းလည်းမသိယတိနဲ့ဆရာနဲ့ဟိုဘက်တစ်ပြက်ကူးပြီးတော့20ဝိစ်ထုံးလိုက်တယ်အထဲမှာထိုင်တော့မှဩမှားသွားပြီ20လုံးကမှားပြီရေမှုချိုးပြီးတော့လောကကြီးကိုတိုင်တယ်တဲ့ဟာမစ်ဖြစ်ရင်တော့ဘိုးအောင်တို့ဘိုးမင်းအောင်တို့ရေကန်းနေတော့အစရှိတဲ့ပုဂ္ဂိုလ်ကကျွန်တော်ကယ်ရမယ်မာရမယ်စီးရုံးရမယ်အဲ့ဒီလိုလဲမကြည့်ခဲ့ဘူးဆိုတော့ကျွန်တော်ဒီဟာမစ်မဖြစ်နိုင်ဘူးကိုလန်းကိုဖြစ်လျှောက်တဲ့ဆရာလန်းစင်ကိုဖြစ်မယ်ဒီနေ့အစပြီးကျွန်တော်ဆရာလန်းစင်လုပ်ပါမယ်လောကကြီးကိုကျွေးကြော်ပြီးတော့အဲ့ဒီအချိန်မှာဘာလုပ်ရမလဲဆိုပြီးထိုင်လိုက်တာခရစ်စမတ်ရဲ့အကြိုညအဲ့ဒီကလေးတယောက်ကကျက်စင်တတုံးပေးတယ်ခရစ်မညာယူသားမျိုးရင်ကျက်စင်ဘူးအဲ့ဒီကြမှာမဟုတ်ဘူးအပြင်မှာလည်းမစားဘူးပါဘူးသူဘယ်လိုသွင်းလာလဲမမင်းနဲ့ကိုစားဘူးရည်ကြည့်ရပေးกว่าလို့ကလေးတယောက်ကလက်ပေးတစ်ခွက်ဝယ်တိုင်းနေသူဘယ်လိုရလဲမမင်းနဲ့တိုက်ပါလို့စီးကြဲလက်ပေးနေနှစ်လိပ်ကောင်းနေအနှွေးတယ်လေးလည်းရမယ်အဲ့ဒီခရစ်မအချိုညာလေးကလှပါနေတယ်ကျွန်တော်အနှွေးတယ်ဒီလေးဝတ်ထားတယ်ကျက်စင်သားလေးစားမလို့လို့အဆောင်ပင်ရင်လေးကသူယူပေးရတာလေသူ့ကိုတဝက်ကြည့်သူတဝက်ကြီးရလက်ပေးလည်းပဲသူပေးပေးရတာတဝက်တန်းတဝက်တန်းစီးကြတယ်လည်းကလေးကြီးကလေးပြလိုက်တာသူကလည်း၎င်းမပေါ့ဘူးခရစ်စမတ်တချင်းဆိုင်းလိုက်လိုက်ကိုလီလိုက်ကိုဆူပြပြီးတော့ပြန်သွားတယ်ကျွန်တော်လည်းစီးကြတယ်တောက်ပြီးမိကိုများကိုကောင်းရင်မော်လို့မုန်းထုံနေပြောက်တဲ့ကျေလေးကိုကြည့်ပြီးဘလူလုံးမလည်းမလို့လုံးနေတယ်ငါဘာလုပ်ရမလဲလို့စဉ်းစားတာဒီနေ့ကပေါ်လာလားနှလုံးထဲကပေါ်လာလားအုံနောက်ပါလားကျွန်တော်မပြောနိုင်ပါဘူးအတန်တတန်ကြားတယ်အဲ့ဒီအတန်ကအုံတခြားနားထောင်တော့အုံအုံအုံလေဟာတာကျွတ်မှာပါလားဆိုပြီးတော့နိုင်ရမက်ကိုလှည့်ပြီးတော့ကျွန်တော်တေချာထိုင်ပြီးအဆက်မပြတ်နောက်ခရစ်စမတ်အထိစားချိန်တောက်ချိန်အိတ်ချိန်မှလွဲလို့အတန်ထွက်ရင်အုံမဲထွက်ရမယ်ဆိုပြီးကျွန်တော်ရုတ်ခဲ့တယ်ကျွန်တော်ရဲ့ဂံဗီရတီးမှာအုံမှာကျွန်တော်ရဲ့ဘီဇမန္တန်အဖြစ်နဲ့ကျွန်တော်ရုတ်ခဲ့တယ်အုံအုံအုံရုတ်လာတာဖားလိုက်လို့ကျွန်တော်ရုတ်တာထောင်မှုကလာနောက်တယ်အေးရှာခါတယ်တိတ်မညွတ်နဲ့ထောင်ကြီးကွဲသွားမယ်လေကွဲသွားရင်ကွဲသွားရင်ကျွန်တော်ကလေးကြောင်းမပြီးသေးဘူးကျွန်တော်အလုပ်ပြုတ်သွားမယ်လေမနောင်နဲ့လည်းဒါဆွန်းတော့မယ်လို့ကျွန်တော်ဆက်ရုတ်
ကျွန်တော်ယွတ်တဲ့အချိန်103နဲ့ကျွန်တော်နေတဲ့အခါ113အလတ်ကြီး103ဆိုရလဲ0ပြလိုက်73မယ်4ရက်နေမှာ73နာရီတစ်ချက်ထိုးမှာလွတ်လူတဲ့ဤသိမ့်ကလွတ်လူလွတ်ပြီကောအကျွန်တော်ပြန်လာအုံလေးကျွန်တော်ချစ်လိုက်တာအိမ်ရောက်တော့ကျွန်တော်မှနေဖို့အိမ်လည်းမရှိဘူးကျွန်တော်အိမ်လည်းကျွန်တော်ပြန်မပြင်နိုင်ဘူးပါလို့ရမယ်ဆိုကျွန်တော်တပည့်တယောက်ရင်သွားပြီးတော့ဒီနာရီလေးကျွန်တော်မိတ်ဆွေတယောက်ကဝယ်ပြီးတော့နှစ်ချက်တို့တော့ပေးတာသူလည်းညီရောကျွန်တော်ထိုင်ပြီးတော့ဩဩဩနားရပြည်ပြောရတယ်မိတ်ဆွေတယောက်ကလည်းဆရာပဲသွားနေနေတယ်ညီလို့မရဘူးလို့ကူမလည်းပြည့်နေသသိန်းဝယ်လောက်ပုံမယ်ကူမရေလည်းမရှိဘူးလို့ဆိုတော့သူပြင်ပေးနေတယ်အင်းလေးပြင်ပေးပြင်းပြီးတော့ငါထိုက်ရွတ်နေ။ဩဩဩရွတ်တော့သက်ဆိုင်ရလူကြီးတွေကလာတဲ့ခမားပါလုံးနေလေဘာမှမလုပ်ဘူးလို့စာရေးခွင့်ပေးနေတဲ့ပြဿနာမရှာနဲ့အေးစီစီစာရေး။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရေးတယ်။ဒါပေမဲ့ကျွန်တော်နေတဲ့ခန်းလေးကတချို့ရောက်ဘူးပါလေ။ကျင်းတော့ကျွန်တော်အသက်ရွယ်လေးလည်းရလာတော့လမ်းလေးပါလေးရှော့ဖို့မြေကြီးလေးပါတဲ့အိမ်လေးတစ်လုံးလိုချင်တယ်ကျွန်တော်ငါရွတ်ကြည့်အောင်ပါပဲ။ဩဩဩမထီတိမော်ဆိုတာညံဝင်းစာပေရကိုညံဝင်းရဲ့မိန်းမသူနဲ့အလုပ်လုပ်တာနှစ်နဲ့ဆယ်ရှိပြီ။စာမူကအပြင်ဘာမှကျွန်တော်ကိုထိုက်တိုက်ကြံတာဝယ်မပေးဘူး။ဘာဖြစ်လို့ဝယ်မပေးလဲဆိုတော့သူ့ပဲဆံမယ်။သူဝယ်ပေးမှရမှာကိုဘလို့တတ်နိုင်မယ်။ကိုစာမူကရပြီးပြီကော။ဒါပေမဲ့အဲ့အုံရွတ်ပြီး၃ရက်ငါရဲ့အကြောင်းကျွန်တော်ပြီးမှထိုင်နေတယ်အိမ်မောကြတယ်ကျွန်တော်မောလို့ဆရာတဲ့ဆရာဘုရားတနာကြဒီနာမှာစဒီနာမှာအိတ်မတိအိမ်ဝယ်ပြီးနေကျွန်တော်စွန့်စွန့်ပြီးအဲ့တော့သူစိတ်တော်ကျွန်တော်စဉ်းစားနေအိမ်ဝယ်ပြီးနေတာပြောတယ်ဘယ်တော့တမ်းနဲ့မပြောတော့လို့ဘယ်နှသွားရှာအောင်ဒါပေမဲ့အိမ်ရောင်းရင်လည်းမိကလေးတယောက်ကလာပြောတော့သူတို့တယောက်တည်ပြီးတော့အိမ်ကြီးတလုံးမတရားဝယ်ပြီးအိမ်ကြီးရဟာကျွန်တော်တပည့်နဲ့ကျွန်တော်နဲ့ပြောင်းသွားကြဝင်းတာလက်တော့ဦးကြီးလေးလည်းပါမနေ့ကကျတော့ဒီ29လမ်းပြန်လာမှ4ဘင်းကိုတာဘယ်လောက်လဲလို့ဆို200တဲ့ဟာတောင်းနေပြန်ပြန်400တလောက်ပေါင်းမတော့အင်းကမှမွဲပြီဒုက္ခပါမယ်မသိလို့လည်းတော့ဒီတစ်ခေါက်တော့စီးလိုက်မယ်နောက်တစ်ခေါက်တော့ဗားစကားနဲ့ကြေးရမှာမရလည်းလမ်းချောင်းရမှာပဲအဲ့ကျွန်တော်အိမ်မီပြောင်ပြောင်လေးမှကျွန်တော်နှစ်ချက်ထိုးနှစ်ချက်ထိုးအိမ်ကိုရောက်ပြီးနှစ်ရက်မြောက်တဲ့နေ့မှာဩဩရွတ်တယ်အိမ်ကြီးကကလေးမလေးကမိလာဆက်တယ်ဆရာကြီးရောက်လာတာသိကောင်းတာပဲတဲ့မနစ်မနစ်ကြာဩဩလို့ဆိုသမီးတို့ဆယ်တန်းပြည့်မလို့တဲ့စာချက်ကိုနှိုးပေးတာနဲ့အတူတူပဲတဲ့နှိုးဆက်နှိုးဆက်သူကလည်းသူကိစ္စနဲ့သူဆယ်တန်းပြည့်ဒီကလည်းပဲဘဝဩဝရွတ်နေတာကျွလဲရုပ်ကောစေနာရှင်တူဘောအဲဒီကျွန်တော်မောတကားလေးလာဝယ်ပြီဒါပေမဲ့ဓာတ်ရှိကတကားလမ်း200မထင်နိုင်ဘူးမထင်နိုင်တော့ဩဩရာမန်းစီတော့ရွတ်တာပေါ့ဗျာဓာတ်ရှိစာအုပ်3အုပ်လာပေးတယ်အဲ့ဒါနဲ့ကျွန်တော်တို့ဆရာတွေတွေဖွတ်ချက်ဖွတ်ချက်နဲ့ရှောက်သွားနေကြတယ်ဒီဆင်ဒါပဲအဲ့တော့ ओम ओम နဲ့ရွတ်တော့ဟောဘာလေးလူချင်းလူချင်းစမ်းကြည့်အောင်ပါပဲ ओम ပမာအချက်လန်းဆရာအော်တို့ ओम ओम အဲ့လိုတော့မဟုတ်ဘူးနော် ओम ချက်မှအတန်လဲရမယ်ပဇတ်မှဆုံးရမယ်အာယုံကဘယ်မှမထားရဘူး ओम ဝါဒနာမပါတဲ့လူကတော့တော်ပိုးတဲ့လူလို့ထင်တယ်ဝါဒနာပါတဲ့လူကတော့ကိုယ့်ဟာကိုယ်အိမ်မှာစမ်းကြည့်တမ်းပါဗျာကျွန်တော်တို့ရွတ်တာတော်တော့ဟုတ်တယ်ဘယ်လိုပီတိမျိုးရတယ်ဘာဖြစ်တယ်ဆိုတာစာလည်းလည်းမရေးလို့မရအောင်ပဒနဲ့လည်းပြောလို့မရအောင်လုံးကြည့်မှတည်တာအဲ့ဒါကိုမပေါ်ရည်ထင်ခံပြီးပြောပြရတာမဟုတ်ဘူးဝါဒနာပါတဲ့လူညွတ်နေအောင်ရွတ်တည်တမ်းမှာတော်တော်ဒုက္ခရောက်တဲ့လူတယောက်ကျွန်တော်တကယ်ကြီးကျွန်တော်ရွတ်ခိုင်းတာတပတ်ထဲနဲ့ကျွန်တော်လာရှစ်ခိုးသွားတယ်ငွေရေးရှစ်ခိုးတယ်ဆိုတာတော်တော်ကိုသူကျေစုတင်လို့ဆရာပါပဲကွာဩဩမဲ့ကျွန်တော်ရွတ်ဘာမှဆိုကြအဲ့တော့ကျွန်တော်ဇံပီရာဆိုတော့ကျွန်တော်လုတ်တဲ့လမ်းစဉ်လေးကမှတော့အုံလေးရတယ်ကဲမင်းသိင်ကမင်းပြောတဲ့အုံကိုတို့စိတ်ဝင်စားအောင်ရတယ်စိတ်ဝင်စားလဲ
ပြီးဇာမန်နဲ့ဆိုတော့တဦးစီမှာလဲရှိတယ်။အုံမှာတော့အများနဲ့ပါတယ်။အဲ့ဒါဘယ်လိုသိနိုင်လဲ။ရေမိုးချူပြီးတော့တနာကြီးတော့ဘေးဦးမှာလဲမတွေ့ပဲနဲ့ညင်းညင်းလေးဆိုင်ကြည့်ပါ။လေးစင်ငါးရဲ့အတွင်းစိတ်မှာတော့လည်းကောင်းမျက်စိမှာတော့လည်းကောင်းကိုရွတ်ရမယ်ပြီးဇာမန်နဲ့ပေါ်ပါတယ်။ဆန့်ကြည့်ပါ။အဲ့တော့ရွတ်ပါဝါဒနာပါကျွန်တော်ကံမီရာကြီးရတယ်ကျွန်တော်အဲ့လိုညွှန်နေပ
讲戏。都在留在这种生命里头啊，汤锅呀，锅子滚的锅，就那那些伢爷呢，老手就那腌腌麻花呗，毕竟就那对其他来了下午，就那台湾说了的就那卤煮鲜啊，多到那嘛多的着，就那卤卤锅，松片啥的出来讲，没事，没事的了。